ဒီနေ့ခန္ဓာဟောအခုမြို့သမီးပေါ့နော်တဲလေးရဲ့ဟောဟိုအစ်ထွက်တဲ့ Art and J ဆိုတဲ့ brand ပေါ့အဲ့ဒီရဲ့ကုန်ပစ္စည်းလေးတွေကိုမိတ်ဆက်တာပါပြီးတော့သူ့ရဲ့ဟိုသူ့အမြင်အားပေးနေတဲ့သူ့ရဲ့ဟို customer တွေသူ့ရဲ့ chicken လေးစားတဲ့အကိုတွေအမတွေကိုသူဒါဟို special sale ပေါ့နော်အားမျိုးလုပ်ပေးတာပါဟော promotion ရတော့အဲ့လိုမျိုးတော့သူကဈေးအောင်ပွဲကြီးတော့မဟုတ်ဘူးညီလေဒီဟာအခုတို့ Art and J ဆိုတာကိုရင်ရှင်းပြမယ်ဆိုတော့ Art ကဆိုအနုပညာပေါ့နော် J ဆိုတာအခုတို့သူ့ရဲ့ဆိုင်ရာ Julia Collection ဆိုပြီးတော့ရန်နာတိုင်ရှိရယ်အဲ့ဒီဟာကိုလည်းကုစားပြုတယ်နောက်ပြီးတော့ J ဆိုတာ Jewelry ပေါ့နော်ဒီဟိုရန်နာပစ္စည်းလေးတွေပေါ့နော်ဆိုတော့အဲ့ဒီပစ္စည်းလေးတွေကအခုတို့ကဘာမှာဘယ်ပုံစံနဲ့မှအတူမတူဘူးဒီ design လေးတွေအခုတို့မြန်မာနိုင်ငံမှာပဲရှိရယ်ဟိုဆောင်းကောက်တို့ဟိုရုပ်စုံပြတိုင်းတော်ပါတော့ဒီမြမလက်မှုအမှုပညာပစ္စည်းလေးတွေအကုန်လုံးသူက creation လုပ်ပြီးတော့သူ့ရဲ့စိတ်ကူးရဲ့ designer ကိုသူပကြီးအပ်ပြီးတော့ကိုပိုင်ဟိုထုတ်လုပ်ခွင့်နဲ့ပေါ့နော်မှတ်ပုံတင်နေအဲ့လိုမျိုးလုပ်ပြီးတော့သူဒါတက်တက်ရောင်းချတာပေါ့ဆွဲကမှသူကဟိုဒေါ်လာဟိုအဓိကတော့ဒီနေ့မှတော့သူကသူ့ရဲ့မိတ်ဆွေတွေအကုန်လုံးရောင်းတာဖြစ်တဲ့အတွက်သူဈေးလျှော့ပြီးရောင်းတာပေါ့နော်ကျန်တဲ့ promotion ပါညာရဲ့လို့တော့ရှိမှာမဟုတ်ဘူးနဲ့အခုထင်တယ်ထင်တာပြောတာနော်ပထမဆုံးရမယ်တော့အကိုဂုံယူပါတယ်ဒီပွဲကိုသူလုံးနိုင်တဲ့အတွက်ပေါ့နော်အကိုကတော့ဘေးနာက supporting ကူညီပေးတဲ့လူတယောက်ပါပဲဟောဘာလို့ဂုံယူလဲဆိုတော့အကိုပြောပြမယ်ဒီလုတ်ကိုအကိုဆိုရင်ကွာအလုတ်တစ်ခုလုပ်မယ်ဆိုရင်လူပင်ပန်းခံနိုင်လားဆိုအကိုလူပင်ပန်းခံနိုင်ပါတယ်ဘယ်လောက်ပင်ပန်းပင်ပန်းရအောင်လုပ်တယ်ဒါမှမဟုတ်ပဲနဲ့စိတ်ပင်ပန်းမဲ့အလုတ်ဆိုရင်လည်းအကိုလုံးနိုင်ပါတယ်စိတ်ပင်ပန်းခံပြောသို့တော့လူလဲပင်ပန်းမဲ့စိတ်လဲတစ်ချိန်တည်းမှာပင်ပန်းမဲ့ဆိုတော့အကိုမလုံးနိုင်ဘူးပေါ့နော်ဟော stress ကြီးအရင်ဟိုအပိမခံဘူးကွာဒါပေမဲ့ဒီအချိန်မှာ तू ကလူလဲအရင်ပင်ပန်းတယ်ဟိုစိတ်လေးရဲ့ပြင်မယ်နဲ့အခုဆိုရင်မနေ့ကတော့ကိုခီးသွားမယ်သူဆိုရင်ပြန်လာနေနောက်ထပ်ခီးရဆက်သွားရမယ်အဲ့ဒီအတွက်လည်းသူအများကြီးပြင်ဆင်ရတယ်ပြီးဒီအလုပ်တွေလုပ်တယ်ဒီပွဲဆိုရင်လည်းဟိုပစ္စည်းတွေအခုမှရောက်တယ်ရောက်တဲ့အခါမှာဒီသူကကြောက်ဆိုရင်လည်းအခုတော့ကြောက်လေးတွေကဒီမြမပြီတွင်းထွက်အစ်စ်မှသူကထည့်တာကျန်တဲ့ဟိုမီးဖုတ်တို့တခြားနိုင်ငံဘာညာတို့အဲ့ဒါမတုံးအဲ့ဒါတွေကိုပြန်ပြီးတော့ဟိုဆက်တင်တက်ရတာပေါ့ဟိုအဲ့ဒါတွေကိုချိန်မြောင်လို့ရတယ်နောက်ပြီးတော့တခြားဟိုပွဲစီစဉ်အများကြီးလို့ရတာပေါ့အဲ့ဒါအကုန်လုံးကအခုကဘေးနားကနေပြီးတော့နေနေလေးပတ်ဖို့ရတဲ့အဆင်ပဲရှိအကုန်လုံးတော့သူအစားအဆုံးလုပ်တာပေါ့ဆိုတော့ဒီဟာတွေအကုန်လုံးသူတယောက်တည်းဦးစီးပြီးတော့လုံနိုင်တယ်လို့ပြောလို့ရတယ်အဲ့ဒါအတွက်ကိုသူ့ကိုဂုဏ်ယူပါတယ်အာဒီဟာကတော့ခုနပြောလို့ဟိုကိုတို့ဒီကျင်းသေးတာတခုကတော့ဒီလိုပစ္စည်းတွေကဘသူတူတယောက်စီမှာမှာအကိုတို့ကလွယ်ရင်မလုပ်သေးဘူးအဲ့ဒီအတွက်ကိုသူလုပ်တဲ့အတွက်ဂုဏ်ယူပါတယ်အာဆိုတော့ဟိုအကိုအရင်ပထမတော့အရင်စိတ်လုံရှားတယ်အခုတော့သူ့ရဲ့မိတ်ဆွေတွေလာတဲ့အခါကျတော့ကိုတို့ပျော်သွားပါတယ်ဒီ creation လေးတွေကဘယ်လိုတင်ထားကျင်စရာလေးပေါ့လက်ဆောင်ပေးလို့လည်းကောင်းတယ်ကြင်မြင်တာပြောရရင်တော့ဒီမြမအမှုဒီရဲ့အမှုပညာအဲဒီခုနအိုးဘုတ်ကျိုးရုပ်လေးစောင်းကောက်လေးပါလေးဆိုလဲတော်တော်ကိုလေအဲ့လိုတင်ထားကျင်စရာလေးလည်းဖြစ်တယ်ပေါ့နော်ဟုတ်တိုက်တယ်ဟုတ်အဲအားကြောင့်လည်းကြင်အမမတဲရလည်းဖိတ်တာနဲ့ကြင်လည်းဒီပစ္စည်းလေးစိတ်ဝင်စားနေလားကြည်တာဟုတ်အဲတွေ့တယ်အမေမေးဆိုရင်ပိုကြိုက်မယ်နဲ့တွေ့သူ brush လေးဆိုလဲတော်တော်လာအကြီးပဲအော်အရင်အဲ့လို heavy တွေကမကြိုက်ဘူးကဲအဲ့လို fancy ဆန်ဆန်ပုံစံလေးကြီးကြိုက်တယ်ကဲအဲ့လိုအရင်ပြူပြဲဝဲရလဲကဲတိတ်တော့မကြိုက်ဘူးဟုတ်ဒါပေမဲ့ main ကလေးဆိုတော့လဲလှရင်တော့လဲကြိုက်ပါတယ်ဟိုဒီမြမမူပြုထားတဲ့အာမြမရဲ့ဘယ်လိုခေါ်မလဲတကယ်ကို art နဲ့ပတ်သက်တဲ့အဥ္စာလေးတွေပါတယ်ဆိုတော့နာမည်ကလဲ art and j ဆိုတော့လေဘယ်လိုပဲဖြစ်အာတိုင်းထားကျင်စရာလေးဖြစ်တယ်ပေါ့နော်ပြီးတော့ဒီမြမကြောက်တွေတကယ်အဲ့လိုမျိုးဒီ stone တွေကလေမြမကြောက်တွေလို့ပြောပါတယ်အဲ့တော့ဟိုကောင်းတယ်တမိုးရှိတာပေါ့နော်ဟုတ်အာ congratulation ပါလို့ခုကမတဲဒီ RNG ကဟို launch မလုပ်ခင်ကတည်းကပေါက်နေတာလေနော်လူတွေစိတ်တော်စိတ်ဝင်စားကြတွေ့ရပါတယ်ဘာဖြစ်ဒီထက်မက design ဆန်းဆန်းတစ်ဆန်းနေဖန်တီးနိုင်ပါစေအများကြီးလည်းအောင်မြင်ပါစေ down with the mother